3 နှစ်ပဲချိန်ပေးအမအောင်လေအဲ့မျိုးသမီးတယောက်ကိုစာပုံမှန်ဖက်အချိန်3နှစ်ပဲပေးတေချာပေါက်စမလက်ကြီးဖြစ်လာတယ်နော်အဲတခြားအရာတွေကအစာဖက်တဲ့အရာဖြည့်ရှင်းပေးသွားလိုက်မယ်ရည်စားကိစ္စတွေတဲ့မိသားစုကိစ္စတွေတငယ်ချင်းကိစ္စတွေအလုပ်ကိစ္စတွေအလုပ်ထဲမှာတဲ့အဆင်မပြေဘူးမန်နေဂျာနဲ့အဆင်မပြေဘူးအလုပ်ဖို့ကိုင်ပန်းနဲ့အဆင်မပြေဘူးအဲ့ဒါတွေအကုန်လုံးကိုဒီတစ်ခုကပဲအကုန်ဖြည့်ရှင်းပေးသွားမယ်အော်ပွဲရလေအလုံးတည့်ရတိုင်းပဲတည့်ရမလားဟိုလုံမယ်လုံချင်နေရလေကြားဆိုကြားလိုက်ဒါပေမဲ့လုံမယ်မလုံဘူးလုံမယ်မလုံဘူးနဲ့အချင်းနေကြည့်ပြီးတော့မှလေတိလာတကယ်တမ်းကျအခုပွဲလို့ရတာလေအရန်ခက်ခဲတယ်ဒါပေမဲ့ဟိုအရန်အဆင်ပြေရအရန်ဝမ်းသာရပေါ့နော်ပြီးစိတ်ပူတာလည်းအရန်လည်းစိတ်ပူခဲ့ရတယ်အလုံးလေးစိတ်ပူခဲ့ရတယ်စိတ်ပူရဆိုအထိတ်အရင်ဆုံးကတော့လာမဲ့သူတွေဟိုပါပေါ့နော်အမှန်တမ်းပြောမယ်ဆိုရင်အခုဆိုရင်ပွဲကိုအဲဟိုပါပေါ့လူအများဆိုအများကြီးလာတယ်ဒါပေမဲ့ပွဲမလုံခင်တလားထီလူတွေလာပါမလားသိဘူးလေတိလာပြီးရင်လေကိုကလည်းဟောပြောပွဲစင်မမမပြောတာကြာပြီဆိုတော့ကိုစကားပြောတာရောကောင်းပါမလားเนาะအဲ့လိုမျိုးစိတ်ပူရတိလာသူများရတာလေအမပြောအေးဆေးပါလို့ထင်ရတယ်ဒါပေမဲ့နောက်ွယ်မှာအဓိကလူတိုင်းအဲသူတခြားသူတယောက်အဆင်ပြေနေရဆိုရင်အမြဲတမ်းပဲနားလဲစေချင်တာနောက်ွယ်မှာအဲခက်ခဲရအများကြီးရှိတယ်အဲစိတ်ပူတာတွေအများကြီးပဲဟာကုမ္ပဏီတခုဟိုရန်ရတာလေအရင်တုန်းကကိုယ့်ဘောက်ကိုကို influencer လို့တုန်းကဗီဒီယိုရိုက်တုန်းကအများနဲ့လက်လက်ဆက်ဆက်ကန်းကောက်ပါမယ်ကုမ္ပဏီလက်ဆောင်ရန်ရောညာအိမ်မပြောတာလေအများကြီးအများကြီးဖြစ်တယ်အဲလူတွေကအမောက်ကိုပေါ့နော်ကြည့်ရတာပို့ပပနဲ့အလုံးလုံးနေရဆိုတာဒါပေမဲ့ဘာလို့ပို့ပပနဲ့ရှေ့မှာအလုံးလုံးပြလဲဆိုတော့အဲကိုစိတ်ညစ်စိတ်တက်ကြတဲ့ဥစ္စာကလူတွေအတွက်ခွန်အားမဖြစ်စေဘူးဒါပေမဲ့လည်းပို့ဝင်လင်းလင်းအများနဲ့လက်အဲတက်နိုင်တယ်မှာပြောပြပါတယ်မလွယ်ဘူးပေါ့နော်မလွယ်ဘူးအားလုံးသိရဲ့အလုပ်ဆိုတာဘယ်သူအတွက်မှမလွယ်ကူစီးပွားရေးလုပ်တယ်ဆိုတော့ပို့ပြီးတော့ခဲရင်တယ်ဒါပေမဲ့လည်းအဲလုံးရတာကို့အတွက်ကတန်တယ်လို့ခံစားချက်ဖြစ်စေရပေါ့နော်ဘာကြောင့်မလို့အထူးသဖြင့်အမလုပ်တဲ့လုပ်တယ်ဆိုရင်အခုဆိုရင်ရွှေနှုတ် application ဆိုလူတွေစဖက်လို့အရန်လွယ်ကူစေတယ်ဒီ application ကနေပြီးတော့မှနိုင်ငံခြားစာအုပ်တွေဖက်ရလွယ်ကူစေတယ်အဲ့လိုသူတို့ရဲ့အဆင်ပြေသွားတဲ့ comment တွေတို့ဖုန်းဆက်ပြောပြတဲ့အရာတွေအဲ့ကြောင့်မလို့ဒါလေကိုလုံးလုံးရင် okay ငါဒီတက်ပို့ပြီးစ조사ရမယ်ဒီတက်ပို့ပြီးတော့မှပင်ပန်းခံနိုင်အောင်လုပ်မယ်ဆိုရယ်စိတ်ဖြစ်တာမဟုတ်ရင်ကို့ဟောက်ကို influencer လုပ်တာရန်လွယ်အမအတွက်လေကုမ္ပဏီကိုဒီအခုဆို46ရောက်ရှိရပေါ့နော်သူတို့စီမံခန့်ခွဲရအရင်စိတ်ပင်ပန်းတယ်ညီမကိုအရေးစားထားဘူးလားထားဘူးရတော့အကုန်လုံးလူအဲ့ရေးစားတယောက်ကိုတောင်စီမံခန့်ခွဲရဘလောက်စိတ်ပင်ပန်းလဲဒါတော့မှကို့ကိုချစ်တာလေတိလားအဲ့ရေးစားကို့ချစ်လို့ကို့လာကြိုက်တဲ့လူကိုကိုကနော်မြစ်တာမျှတာဒါကလည်းစီမံခန့်ခွဲမှုတစ်ခုပဲလူတယောက်ကိုစီမံခန့်ခွဲရအဲ့ကိုရေးစားမဟုတ်ပဲနဲ့ကိုနဲ့လိုချင်တာမတူတဲ့လူတွေကိုစီမံခန့်ခွဲနေရတဲ့သူတွေဆိုရင်ဒါစီးပွားရေးလုပ်တဲ့သူတိုင်းတော့ခက်တယ်ပေါ့နော်အဓိကပေါ့နော်ဒါအမျိုးသမီးရောအမျိုးသားရောဒါအဓိကတော့ညီမစမတ်လေးဆိုအမျိုးသမီးတွေကိုညီမမေးလိုက်တာပေါ့နော်အမျိုးသမီးတွေအဓိကပြောချင်တာကအမြဲတမ်းပဲကိုယ့်ရဲ့ပေါ့နော်အသိပညာဘူးသူတာကိုအမြဲလိုက်စားပါလူတွေကလေသိရမလားအခုခင်မာတော့အကုန်လုံးကဟိုပါပေါ့နော်ဒီဟိုအလှပဆိုရင်ရန်ကိုပြောစီရမလို့အလှပနဲ့ပတ်သက်လိုက်အချိန်ပေးတယ်အလှပကိုလိုက်စားတယ်အဲ့အလှပကိုအချိန်ပေးသလိုမျိုးပြီးအလှပနဲ့ပတ်သက်လိုက်ဟာငါဒါလေးတော့မလို့ရသေးဘူးနောက်ကျနေပြီမသိရမျက်ခုံးလေးမျက်ခုံးမထိုးရသေးရင်တောင်မှသိရမလားအခုခင်မျက်ခုံးတက်တူထိုးတယ်ကိုမျက်ခုံးတက်တူမထိုးရသေးရင်နောက်ကျနေသလိုမျိုးအမျိုးသမီးတွေဆိုရင်အလှဒီအသိပညာဘူးသူတာနဲ့ပတ်သက်လာရင်အလှပကိုစိတ်ဝင်စားသလိုမျိုးအများနဲ့စိတ်ဝင်စားပါပြီးရင်အမျိုးသမီးအများနဲ့ပဲပေါ့နော်ကိုပိုင်ဝင်ငွေရှိကျင်တယ်ဆိုခဏပြောတယ်ကိုပိုင်ဝင်ငွေရှိဖို့ရှာအတွက်ကိုကအလုပ်တစ်ခုကိုတိကျရွေးချယ်ပြီးတော့မှကျွမ်းကျင်အောင်အမြဲလုပ်ပါเนาะကျွမ်းကျင်အောင်လုပ်ပါစာဖက်ပါအသိပညာဘူးတရအမြဲလိုက်စားပါအဓိကလေအမှန်တမ်းပြောအမျိုးသမီးတယောက်ကစာပုံမှန်ဖတ်ရင်တောင်မှ3နှစ်ပဲချိန်ပေးအမအောင်လေအဲ့အမျိုးသမီးတယောက်ကိုစာပုံမှန်ဖတ်အချိန်3နှစ်ပဲပေးတိကျပေါက်စမလက်ကြီးဖြစ်လာတယ်နော်အဲတခြားအရာတွေကအစာဖက်တဲ့အရာဖြည့်ရှင်းပေးသွားလိုက်မယ်ရည်စားကိစ္စတွေတဲ့မိသားစုကိစ္စတွေတငယ်ချင်းကိစ္စတွေအလုပ်ကိစ္စတွေအလုပ်ထဲမှာတဲ့အဆင်မပြေဘူးမန်နေဂျာနဲ့အဆင်မပြေဘူးအလုပ်ဖို့ကိုင်ပန်းနဲ့အဆင်မပြေဘူးအဲ့ဒါတွေအကုန်လုံးကိုဒီတစ်ခုကပဲအကုန်ဖြည့်ရှင်းပေးသွားမယ်အပြင်လည်းစာဖက်ဖို့ရှာလဲမခဲရင်မဟုတ်တယ်နော်ဒီမှာအမနောက်မှမြင်နေရတဲ့ရှင်နော့ application ရှိတယ်အဲ့တော့ရှင်နော့ application ကို download ချပြီးတော့မှအဲ့မှာစာဖက်ကြည့်3နှစ်ပဲ3နှစ်6လ3နှစ်ဆိုတာကတကယ်ကို level တစ်ခုထိရောက်ဖို့ပေါ့နော်6လလောက်စာဖတ်ရင်တောင်မှလုံးဝတိတာ result တစ်ခုတွေ့လိုက်မယ် of course ဒါပေါ့အမဒီမှာဟိုလေလူတစ်ယောက်ကအမအတွက်ဆိုရင်ရမ်းတိတာပဲပေါ့နော်ဟိုတရက်စာမဖတ်ရင်အဲ့လောက်မတိတာဘူးတစ်ပတ်စာမဖတ်ရင်တိတ်မတိတာသေးဘူးတစ်လမဖတ်ဖဲနဲ့နေကြည့်အရန်တိတာလိုက်3လဆိုရင်ကိုပြောဖို့ရှာအတွက်ဥမာညီမအခုလိုမျိုးမေးခွန်းနေမေးရဆိုအမအတွက်အလွယ်တကူစကားမထွက်ဘူးပြီးရင်အမဟိုဗီဒီယိုရိုက် live တင်လို့နေဆိုရင်လေidea တွေမထွက်ဘူးအလုပ်ထဲမှာဆိုအမတို့လုပ်ဆိုရင်တကယ့်ကိုကိုကြင့်ကြံတဲ့ဟာကိုပေါ့နော်အမတို့လုပ်ကလိမ့်လို့မရအောင်လူတွေကလေ online ပေါ်မှာအမတို့ဂျင်းထည့်လို့ပြောတာအဲ့နားမလဲလို့တိလာ
အမတို့လောက်ကလုံးဝလုံးဝလိန်လို့မရဟန်ဆောင်လို့လည်းမရတယောက်ဆောင်လို့လည်းမရကိုတကယ်မကျွမ်းကျင်ဘူးဆိုရင်ကိုရဲ့ဒီဗီဒီယိုတစ်ခုကနေ live တစ်ခုကနေပြီးတော့ချက်ချင်းတိတာပြီးရင်ကိုကကိုပြောတဲ့အတိုင်းပဲမကြင်ကြံဘူးဆိုရင်အဲဒီဒီအမတို့မှာ energy မရှိဘူးညီမတို့ညီမမနဲ့စကားပြောနေအမစီမှာ energy ရှိရလို့ခံစားမိလားခံစားမိလားကံသမီးရေနော်အဲ့ဒါကအမကရှေ့မှာပြောထားတဲ့အချိန်မှာနောက်ကွယ်ကကြင့်ကြံလို့မဟုတ်ရင်ညီမအဲ့ energy ကခံစားမရှိနေဘူးသူကဗီဒီယိုထဲမှာပဲလန်လန်လေးဖြစ်နေရသိရမလားအပြင်မှာကြည့်လိုက်တော့လေကြည့်ရင်သူကြည့်ရ depression မျိုးဝင်နေလားပေါ့နော်အဲ့လိုမျိုးဖြစ်နေမှာပြောချင်တာအမတို့ကလိန်လို့မရဘူးဒီလုပ်တရတယ် okay အဲ့တော့နောက်ဆုံးစကားကအမပြောချင်တာကလုံးဝလုံးဝဘယ်တော့ပဲစိတ်ညစ်ပါစေအဲ့နေ့လေးမှာရက်မနေပါနဲ့စိတ်ညစ်ရင်လည်းခုနှစ်ရက်ပဲပျော်ရင်လည်းခုနှစ်ရက်ပဲလူတဘာဝပဲစိတ်တွေဆိုတာအတက်ကြအများတန်းရှိတယ်အတ္တိကကဘယ်ယာမကြကြစိတ်မညစ်နဲ့လှုပ်ရှားရှိရလို့ပါအရှင်နေဆောင်ရွက်နေပါစအများတန်းကောင်းတဲ့ဘောနော်ကိုကကောင်းအများတန်းစဖက်ပါဆိုတာထက်လေစဖက်ဖို့ရှာခက်တယ်ဆိုတော့အမသိတယ်ဒါပေမဲ့နားထောင်ဖို့ရှာဗီဒီယိုနားထောင်ဖို့ရှာအတန်ဖိုင်နေပေါ့နော်နားထောင်ဖို့ရှာကလွယ်တယ်အနည်းဆုံးတော့တနေ့15မိနစ်လောက်အချိန်ပေးပြီးပုံမှန်ကောင်းတဲ့အရာတွေကိုယ့်အနောက်ထဲကိုထည့်မယ်ဆိုရင်အခုလိုမျိုးခက်ခဲတဲ့အချိန်မှာကိုကြော်လွားနိုင်လိမ့်မယ်โอเคအဲ့ပြီးရင်စဖက်ဖို့ရှာလည်းလွယ်လွယ်ကူကူဖြစ်အောင်လို့ဖြိုးရောရွှေနှုတ် application ကိုလုတ်ထားပေးတယ်ဒီရွှေနှုတ် application ကို download ချပြီးတော့မှအမြဲတမ်းပဲကိုယ့်အတွက်အသိပညာဘုဒ္ဓတရားရရှိမယ့်ဟာတွေကိုကုပ္ပဝင်ချင်မှထားပါဓမ္မတာလေးကိုအတွက်เนาะစိတ်မြည်ရအောင်စိတ်တော့ကနည်းလိမ့်မယ်โอเค